ဒီနေ့ဗီဒီယိုလေးမှာတော့ photo gallery ဆိုတဲ့ tutorial လေးတစ်ခုရေးပြပါမယ်ပထမဦးဆုံး tutorial ထဲမှာအသုံးပြုမယ် control တွေအကြောင်းနဲ့ property ချို့ကိုအရင်ဆုံးပြောပြပေးပါမယ်ကျွန်တော်တို့ကရုပ်ပုံတွေကိုပြဖို့အတွက် PictureBox ကိုပဲ control ကိုသုံးလို့ရပါတယ် PictureBox ဆိုတာ common control အောက်မှာရှိပါတယ် PictureBox တစ်ခုယူလိုက်ပြီသူ့ထဲကိုပုံထည့်ခြင်းနဲ့ဆိုရင်တော့အပေါ်မှာ tag လေးတစ်ခုရှိပါတယ်ဒါလေးကိုနှိပ်လိုက်မယ် choose image ကိုရွေးမယ်ပြီးတော့ရင်ကျွန်တော်တို့ local resource ဆိုတာကိုရွေးလိုက်မယ် import ကိုနှိပ်မယ် C အောက်က Avenger ဆိုတဲ့ folder ထဲမှာဓာတ်ပုံလေးတင်ထားပါတယ်အဲ folder ထဲကထိပ်ဆုံးပုံကိုရွေးလိုက်မယ်ပြီးရင် OK ကိုနှိပ်လိုက်မယ်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့ PictureBox မှာ image လာပေါ်နေပါပြီ PictureBox ကသေးပြီးတော့ image ကကြီးနေတဲ့အတွက်ဒီလိုပုံစံဖြစ်နေတာဖြစ်ပါတယ်တော့ဒီဘက်ကိုဆွဲချဲလိုက်မယ်ဆိုရင်တော့ပုံမြင်လာရမယ်အဲ့တော့တကယ်လို့ကျွန်တော်တို့က PictureBox ထဲမှာပုံတွေကိုဘယ်လိုပေါ်မလဲဆိုတာကို define လုပ်ချင်တယ်ဆိုလို့ရှိရင်တော့ size mode ဆိုတဲ့ property ကိုအသုံးပြုရပါမယ် property window ကိုသွားလိုက်မယ်သူ့ရဲ့ size mode ဆိုတဲ့ property မှာစစချင်းက normal ကိုရွေးထားပါတယ် normal ဆိုတာကတော့ပြမဲ့ပုံကိုချုပ်နာချဲ့တာတွေမလုပ်ဘူး control ကလက်ရှိပေးထားတဲ့ width နဲ့ height အတိုင်းဝင်သလောက်အနေထားအတိုင်းပဲပြပေးမယ်လို့ပြောတာဖြစ်ပါတယ်ပုံရဲ့ top left ဘယ်ဘက်ဆုံးနဲ့ပေါ်ဘက်ဆုံးကိုချိန်ပြီးတော့ပြထားတာဖြစ်ပါတယ်ကဲလို့ဒီနေရာမှာကျွန်တော်တို့က center image လို့ရွေးလိုက်မယ်ဆိုလို့ရှိရင်တော့ပုံကိုချုပ်နာချဲ့တာတွေမလုပ်ဘူး control ရဲ့လက်ရှိပေးထားတဲ့ width နဲ့ height အတိုင်းပဲဒါပေမဲ့သူကပုံရဲ့အပေါ်အောက်ဘယ်ညာ center တဲ့ကိုချိန်ပြီးတော့ပြပေးတာဖြစ်ပါတယ် stretch image ဆိုလို့ရှိရင်တော့ control ရဲ့ area တစ်ခုလုံးကိုအပြည့်ဖြစ်အောင်ဆွဲချက်ဆွဲချုံပြီးတော့ပြပေးသွားမှာဖြစ်ပါတယ်ပုံရဲ့ ratio တွေပြတ်ကုန်မှာဖြစ်ပါတယ်နောက် auto size ရှိပါတယ် auto size ကိုရွေးလိုက်မယ်ဆိုလို့ရှိရင်တော့ control ရဲ့ size ကပုံရဲ့ size အတိုင်းပြောင်းလဲသွားမှာဖြစ်ပါတယ်ဒီမှာဆိုလို့ရှိရင် width ကဆွဲကျဲသွားတယ်သူ့ရဲ့ height ကလည်းဒီမှာ font ရဲ့အပြင်ဘက်ကိုတော့ကျော်ထွက်သွားတာတွေ့ရပါလိမ့်မယ်နောက်တစ်ခုကတော့ zoom ပါ zoom ကိုရွေးလိုက်မယ်ဆိုလို့ရှိရင်တော့ PictureBox ရဲ့ width နဲ့ height အတွင်းဝင်အောင်ပုံကို ratio ကြကြ resize လုပ်ပေးသွားမှာဖြစ်ပါတယ် size mode 5မျိုးကိုနားလည်မယ်ထင်ပါတယ်နောက်ကျွန်တော်တို့က image ကို border style ဆိုတာပေးလို့ရပါတယ်ဒီမှာ border style မှာ face single လို့ပေးလိုက်မယ်ဆိုလို့ရှိရင်တော့ဘေးမှာအမဲဘက်လေးတစ်ခုပါလာပါလိမ့်မယ်နောက်တစ်ခုက anchor ဆိုတဲ့ property ကြောင်းပြောပြချင်ပါတယ် control တွေမှာ anchor ဆိုတဲ့ property ရှိပါတယ် responsive user interface ဖြစ်အောင်အသုံးပြုရတဲ့ property တစ်ခုဖြစ်ပါတယ် form တွေကို resize လုပ်တဲ့အချိန်မှာအထက်က control ရဲ့ position တွေ size တွေကိုလိုအပ်သလိုချုပ်နာချဲ့တာတွေလုပ်ပေးပါတယ်လေ့လာကြည့်အောင် image ကိုရွေးလိုက်မယ်သူ့ရဲ့ anchor ဆိုတဲ့ property မှာကြည့်အောင် left ရဲ့ right ရဲ့ top ရဲ့ bottom ရဲ့ဆိုပြီးတော့ value လေးမျိုးကို combination အမျိုးမျိုးနဲ့ပေးပြီးသုံးလို့ရပါတယ်ဒီမှာဆိုလို့ရှိရင်တော့ left နဲ့ top ကိုပေးထားပါတယ် anchor ကို top ပေးထားမယ်ဆိုလို့ရှိရင်တော့ PictureBox နဲ့သူ့ရဲ့ parent container form ရဲ့ top edge အပေါ်ဘက်ဆုံးအစွန်နဲ့ကြားကအကွာအဝေးကို resize လုပ်တဲ့အချိန်မှာထိန်းထားပေးမှာဖြစ်ပါတယ် top left ပေးထားတယ်ဆိုလို့ရှိရင်တော့ဒီအပေါ်ဘက်စွန်နဲ့ control ရဲ့ကြားအကွာအဝေးဘယ်ဘက်အစွန်နဲ့ control ရဲ့ကြားအကွာအဝေးကိုထိန်းထားပေးမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်တို့က top နဲ့ left ကိုမပေးဘဲနဲ့ right နဲ့ bottom နဲ့ကိုပေးလိုက်မယ်ဒီနှစ်ခုပြန်ဖြုတ်လိုက်မယ်ဒါဆိုရင်ကျွန်တော် resize လုပ်ကြည့်လိုက်မယ်ညာဘက်အစွန်နဲ့ control ရဲ့ကြားအကွာအဝေးရဲ့အောက်ဘက်အစွန်နဲ့ control ရဲ့ကြားအကွာအဝေးရဲ့ကိုထိန်းထားပေးတာဖြစ်တဲ့အတွက် control ရဲ့ position ပြောင်းသွားတာကိုတွေ့ရပါလိမ့်မယ်ဒါဆိုရင်ကျွန်တော်တို့ကသူ့ရဲ့ anchor မှာ left နဲ့ right နဲ့ပေးမယ် top နဲ့ bottom ကိုမပေးဘူးဆိုရင် form ကို resize လုပ်ကြည့်လိုက်မယ်အပေါ်အောက် resize လုပ်ကြည့်လိုက်ရင် anchor က left နဲ့ right ပဲပေးထားဖြစ်တဲ့အတွက် control ရဲ့အပေါ်အောက် position က resize လုပ်တဲ့ ratio တိုင်းလိုက်ပြောင်းနေပါလိမ့်မယ်ဘယ်ညာ resize လုပ်ကြည့်ရင်ရောညာဘက်အစွန်နဲ့ဘယ်ဘက်အစွန်မှာရှိတဲ့အကွာအဝေးတွေကိုထိန်းထားနိုင်အောင် control ရဲ့ size ကပိုပြီးတော့ကျယ်လာပါလိမ့်မယ်ရမယ်ထင်ပါတယ်တကယ်လို့ကျွန်တော်တို့က control ရဲ့ anchor ကို left ကော right ကော top ကော bottom လေးခုစလုံးကိုပေးလိုက်မယ်ဆိုလို့ရှိရင်တော့ control ရဲ့ size ကသူ့ရဲ့ container resize လုပ်တဲ့ ratio အတိုင်းအချိုးကျလိုက်ပြောင်းနေမှာဖြစ်ပါတယ်ကျင်းသွားမယ် form ကကျယ်လာရင်သူလည်းအချိုးကျလိုက်ကျယ်လာတာကိုတွေ့ရပါလိမ့်မယ်ရမယ်ထင်ပါတယ်
နောက်တစ်ခုက panel ဆိုတဲ့ control ပါ container အောက်မှာရှိပါတယ် panel တစ်ခုယူလိုက်မယ် panel ဆိုတာကတော့ container control တစ်ခုဖြစ်ပါတယ်သူ့ထဲကို chain control တွေထည့်ထားလို့ရမယ်ဆက်ဆက်မှုရှိတဲ့ control တွေကို panel တစ်ခုထဲမှာစုစည်းထားခြင်းအပြင်ပို့ပြီးတော့ organize ဖြစ်စေပါတယ်ဥပမာကျွန်တော်တို့ကဒီ panel တွေကို taskbar တစ်ခုထည့်ထားရဆိုပါစို့ဒါဆိုရင်ကျွန်တော်တို့က panel ကိုနေရာတွေပါရွှေ့လိုက်တယ်ဆိုလို့ရှိရင်လည်း taskbar ကတခါတည်းလိုက်ပါနေမှာဖြစ်ပါတယ် doc ဆိုတဲ့ property ကိုဆက်လေ့လာကြည့်အောင် panel ကိုရွေးလိုက်မယ်သူရဲ့ doc ဆိုတဲ့ property မှာ default အပြင်တော့ none ဖြစ်ပါတယ် control တစ်ခုရဲ့ doc ဆိုတဲ့ property ကတော့သူ့ရဲ့ parent container ရဲ့ဘယ်ဘက်ဒါမှမဟုတ်ညာဘက်ဒါမှမဟုတ်အပေါ်ဘက်အောက်ဘက်တွေမှာကပ်ပြီးတော့နေရာယူစေခြင်းတဲ့အနေအထားတွေမှာသုံးကြပါတယ် doc ကို left လို့ပေးလိုက်မယ်ဆိုလို့ရှိရင်ဘယ်ဘက်ကိုကပ်သွားမယ်အပေါ်ဘက်နဲ့အောက်ဘက်ကိုတော့နေရာရှိသလောက်အပြည့်ယူသွားမှာဖြစ်ပါတယ် right ဆိုလို့ရှိရင်ညာဘက်ကိုကပ်သွားမယ်အပေါ်အောက်ကအပြည့်နေရာယူသွားမယ်တကယ်လို့ top ဆိုရင်အပေါ်ပိုင်းမှာကပ်သွားမယ်ဘယ်ညာကိုတော့အပြည့်ယူထားမယ် bottom ဆိုလို့ရှိရင်အောက်မှာကပ်သွားမယ်ဘယ်ညာကိုတော့အပြည့်နေရာယူထားတာတွေ့ရပါလိမ့်မယ်တကယ်လို့ကျွန်တော်တို့ကအလယ်မှာရှိတဲ့ face ဆိုတော့ယူလိုက်မယ်ဆိုလို့ရှိရင်တော့သူ့ရဲ့ parent container တစ်ခုလုံးကိုအပြည့်နေရာယူသွားမှာဖြစ်ပါတယ်ရမယ်ထင်ပါတယ်ဒါဆိုရင် program လေးစရေးကြည့်အောင်ပထမဆုံးနာမည်ပေးထားတဲ့ပုံလေးတွေလေ့လာကြည့်အောင် PictureBox ကိုတော့ PNC preview လို့နာမည်ပေးထားတယ်သူ့ရဲ့ anchor property မှာတော့ top left right bottom လေးခုစလုံးကိုပေးထားပါတယ်ညာဘက်မှာ panel တစ်ခုရှိမယ် panel ရဲ့ dot ကိုတော့ right ပေးထားပါတယ်ဒါလေးက EC folder ပါဒါက CMD folder select ဒါက CMD get files ဒါက list box lst files ပြီးရင်ဒီ button လေးခုက CMD first ရယ် CMD back CMD next CMD last ဖြစ်ပါတယ်အောက်ဘက်မှာတော့ folder browser dialog တစ်ခုယူထားပါတယ် dialog အောက်က folder browser dialog ဖြစ်ပါတယ်သူတော့နာမည် dia folder လို့ပေးထားပါတယ်ပြီးရင် form ကို run လိုက်တဲ့အချိန်မှာ screen အပြည့်ပေါ်စေခြင်းတဲ့အတွက် form ရဲ့ Windows state ဆိုတဲ့ property မှာ maximize ပေးထားပါတယ် coding မရေးခင်တစ်ခေါက် run ပြပါမယ် Windows state ကို maximize ပေးထားဖြစ်တဲ့အတွက် form ကစ run ခြင်းအချိန်မှာ screen ပြည့်နေရာယူသွားတာဖြစ်ပါတယ်ကျွန်တော်တို့ resize လုပ်ကြည့်မယ်ဆိုလို့ရှိရင်လည်းညာဘက်ဘေးက panel နဲ့ PIC preview ဟာ form resize လုပ်တဲ့အချိုးအတိုင်းပဲလိုက်ပြီးတော့ကြီးနေတာသေးသွားတာတွေ့ရပါလိမ့်မယ် coding လေးစရေးကြည့်အောင် folder ကို text box မှာရိုက်မထည့်ဘဲနဲ့ folder browser dialog ကနေရွေးချင်တယ်ဆိုလို့ရှိရင်ဒီ cloud ကိုနှိပ်ရမယ်ဒါကြောင့်မလို့ဒီ cloud ရဲ့ clear bound သွားလိုက်မယ်အဲ့မှာ if dia folder ရဲ့ show dialog ပြလိုက်မယ် dialog result okay ဖြစ်ခဲ့တယ်ဆိုလို့ရှိရင်တော့ txt folder ရဲ့ text ထဲကို dia folder ရဲ့ selected path ကိုထည့်လိုက်မယ်ကျွန်တော်တို့က folder browser dialog ကိုဖွင့်လိုက်တာနဲ့ဘယ် directory ကနေစပြီးပြချင်တယ်လဲဆိုတာအတွက်လည်းအပေါ်မှာနည်းနည်းရေးလိုက်မယ် dia folder ရဲ့ initial directory ကို c:\/ လို့ပေးလိုက်မယ်အဲဆို error တက်တယ်ဘာကြောင့်လဲဆိုတော့ /escape sequence character ကြောင့်ဖြစ်တယ်ဒါကို add sign လေးထည့်ပေးလိုက်မယ်ဒါဆိုရင်ရပါ folder browser dialog ကဖွင့်လိုက်တာနဲ့ initial directory အဖြစ်ပေးထားတဲ့ c:\/ အောက်ကိုပြနေမှာဖြစ်ပါတယ်တကယ်လို့ဒီနေရာမှာနောက်ဆုံးရွေးထားတဲ့ directory ကိုတွားကျင်တယ်ဆိုလို့ရှိရင်လည်း text box ထဲက text ကိုရှိမရှိစစ်ပြီးတော့ assign လုပ်ပြီးလို့ရပါတယ်ဒီမှာတော့ဒီတိုင်းပဲထားလိုက်ပါမယ်တစ်ခါလောက် run ကြည့်အောင်ခလုတ်ကိုနှိပ်လိုက်မယ် folder browser dialog ပေါ်လာမယ် C ကို point လုပ်ပြီးသားဖြစ်နေတယ် Avenger အောက်ကိုရွေးလိုက်မယ်ပြီးရင် select folder လို့ရွေးလိုက်ရင်ဒီ text box ထဲမှာ c:\/ Avenger ဆိုပြီးတော့ရောက်လာမှာဖြစ်ပါတယ်ရမယ်ထင်ပါတယ် get file ဆိုတဲ့ခလုတ်ကိုနှိပ်လိုက်မယ်ဆိုရင်ဒီဘော text box မှာထည့်ထားတဲ့ folder ထဲက jpeg file တွေကို list box ထဲကိုထည့်ပေးရမှာဖြစ်ပါတယ် get files ကိုရေးကြည့်အောင် DirectoryInfo ဆိုတဲ့ class ကိုသုံးပြပါမယ် DirectoryInfo ဆိုတာ directory နဲ့ပတ်သက်ပြီးတော့ information တွေနဲ့ operation တွေကိုဆောင်ရွက်ခြင်းအသုံးပြုလို့ရတဲ့ class တစ်ခုဖြစ်ပါတယ် DIRInfo လို့နာမည်ပေးလိုက်မယ်ပြီးရင်သူ့ကို instance ယူလိုက်မယ် new DirectoryInfo နောက်မှာတော့သူ့ရဲ့ path ကိုပါတစ်ခါတည်း define လုပ်ပေးလိုက်ပါမယ် txt folder ရဲ့ test လို့ပေးလိုက်ပါမယ်
ကျွန်တော်တို့ txt folder ထဲမှာထည့်ထားတဲ့ path မှာရှိတဲ့ directory ရဲ့ info ကိုယူလို့ရသွားပါပြီပြီးသွားရင်အဲ့ directory တွေကကျွန်တော်တို့က jpg file တွေကိုဆွဲထုတ်ရမှာဖြစ်ပါတယ်ဒီလိုရေးလိုက်ပါမယ် for each DirectoryInfo လို့ပဲ FileInfo ဆိုတဲ့ class လည်းရှိပါတယ်သူကတော့ file နဲ့ပတ်သက်တဲ့ information နဲ့ operation တွေကိုလုပ်ချင်တဲ့အချိန်မှာအသုံးပြုရတဲ့ class ဖြစ်ပါတယ် FInfo လို့နာမည်ပေးလိုက်မယ်ပြီးသွားရင် in dirinfo.getFiles ပါ getFiles ဆိုတာကတော့ folder ထဲမှာရှိတဲ့ file အလုံးဆွဲထုတ်မှာဖြစ်ပါတယ်ဒါပေမဲ့ကျွန်တော်တို့က jpg တွေကြီးပဲလိုချင်တာဖြစ်တဲ့အတွက်အနောက်မှာ filter ထည့်ပေးလိုက်ပါမယ် search လုပ်ရမယ့် pattern က star.jpg ပါ dirinfo ထဲကနေပြီးတော့ getFiles နဲ့ယူလိုက်လို့ရှိရင်ရလာမှာက FileInfo array ဖြစ်ပါတယ်အဲ့ array ထဲက FileInfo တစ်ခုချင်းစီကို for each နဲ့ looping ပတ်ထားတာဖြစ်ပါတယ်ရလာတဲ့ file တစ်ခုချင်းစီကိုကျွန်တော်တို့က list box ရဲ့ item တွေထဲကိုထည့်လိုက်မှာဖြစ်ပါတယ် finfo.name လို့ထည့်လိုက်ပါမယ် list box ထဲကိုမထည့်ခင်မှာတော့ list box ထဲက item တွေအကုန်လုံးကိုအရင်ရှင်းထားလိုက်ပါမယ်တစ်ခါလောက် run ကြည့်အောင် folder ကိုရွေးလိုက်မယ် C ရောက်တဲ့ကိုရွေးပြီးတော့ get file ကိုနှိပ်ရင်ဘာမှကြာမလာပါဘူးတကယ်လို့ C ရောက်က Avenger ကိုရွေးပြီးတော့ get files နဲ့ရင်တော့ jpg file တွေကြာလာပါတယ်ပြီးရင်ကျွန်တော်တို့က list box မှာရွေးလိုက်ရင်ရွေးလိုက်တဲ့ပုံကို picture box မှာလာပြပေးရမှာဖြစ်ပါတယ်အဲ့ဒါလေးကိုဆက်ရေးကြည့်အောင် list box ရဲ့ selected index ချိန်ကိုသွားလိုက်မယ်အမောက်ဆုံး variable တစ်ခုချိန်ရလိုက်မယ် img path ပါ image path က txt folder ကရွေးထားတဲ့ path အပေါင်းပြီးသွားရင် backslash ပါပြီးတော့မှအနောက်က lst file ရဲ့ test file name ဖြစ်ပါတယ်ဒီ folder ရဲ့အောက်ကဒီ file ပါပြီးရင် pic preview ရဲ့ image တွေကို assign လုပ်ပါမယ် image ကိုဒီတိုင်း path assign လုပ်လို့မရပါဘူး image class from file ဆိုတာနဲ့ထည့်ပေးရပါတယ် from file ရဲ့အနောက်မှာကျွန်တော်တို့အပေါ်မှာရှာခဲ့တဲ့ img path ကိုထည့်ပေးလိုက်မယ်အဲဆိုရင်တော့ရပါပြီတစ်ခါလောက် run ကြည့်အောင် C ရောက်က Avenger folder ကိုရွေးလိုက်မယ် get files နှိပ်တယ် all လို့နှိပ်မယ်အဲဆိုရင်ပုံပေါ်လာပါပြီကျွန်တော်တို့ resize လုပ်ကြည့်ရင်ရောအဆင်ပြေပြေပေါ်ပါတယ် back next first last button လေးအတွက်ရေးကြည့်အောင်ကျွန်တော်တို့က list box ရဲ့ selected index chain မှာပုံပြတဲ့ coding ကိုရေးထားပြီးသားဖြစ်တဲ့အတွက် cmd first cmd last back next ဒီခလုတ်လေးခုအတွက် list box ရဲ့ selected index ကိုပြောင်းလဲပေးတဲ့နည်းနဲ့ရေးလိုက်ပါမယ်ပထမဦးဆုံး cmd first ကိုသွားလိုက်မယ်ထိပ်ဆုံးကိုရောက်အောင်ဆိုလို့ရှိရင်တော့ list box ရဲ့ selected index ကို0လို့ပေးလိုက်ရင်ရပါတယ်တကယ်လို့ list box ထဲမှာ item တွေမရှိဘူးဆိုရင် error တက်နိုင်တဲ့အတွက် if lst file ရဲ့ items.count ဟာ greater than 0ဖြစ်မှာ selected index ကို0ပေးလိုက်ပါပြီးသွားရင် cmd less ကိုသွားလိုက်မယ်အဲ့မှာလည်းဒီလိုပဲ lst file ရဲ့ selected index ကိုတော့ဒီချိန်မှာ lst file ရဲ့ items.count -1 လို့ပေးလိုက်ပါမယ်ဒါကြောင့်လဲဆိုတော့ selected index က0ကစတာဖြစ်တဲ့အတွက်ဖြစ်ပါတယ်ပြီးသွားရင် cmd back ဒီမှာရေးရမယ့်ပုံစံကတော့ item ဟာတစ်ခုထပ်ပို့ရမယ်ပြီးသွားရင် if lst file ရဲ့ selected index ဟာ greater than 0ဖြစ်မှာ lst file ရဲ့ selected index ကို minus လို့ပေးလိုက်ပါ selected index က0ဖြစ်နေတဲ့အချိန်မှာ minus လုပ်လိုက်တယ်ဆိုလို့ရှိရင် -1 ဖြစ်သွားမှာဆိုလို့ဒီ condition ကိုဆက်ထားပေးတာဖြစ်ပါတယ် next ကိုဆက်ရေးလိုက်ပါမယ် cmd next မှာတော့ lst file ရဲ့ selected index ဟာ less than lst file ရဲ့ items.count -1 ဖြစ်ရပါမယ် next ဖြစ်တဲ့အတွက် plus လို့ရေးလိုက်ပါမယ် run ကြည့်အောင် C ရောက်က Venture folder ရွေးလိုက်မယ် get files ပြီးသွားရင် next back ပတ်ဆိုရင်ရော less ကိုရောက်တဲ့အချိန်မှာ next ကိုနှိပ်ရောရပါတယ် first ကိုရောက်နေတဲ့အချိန်မှာ back ကိုနှိပ်ရောရပါတယ်ဒီနေ့ကတော့ဒီလောက်ပါပဲနောက်ဗီဒီယိုမှာပြန်ဆုံကြရအောင်